မင်္ဂလာပါဗျ Base FM ဒီမှာဒီလိုမျိုးပေါ့လေရေဒီယိုအသုံးများတယ်နောက်ပြီးရင် Embed လည်းအသုံးများတယ်အဲ့တော့ Embed ရောရေဒီယိုဒီအိုင်ရောကဘာပေါ်မှာနာမည်ကြီးနာမည်ကျော်ကြားပြီးတော့လူကြိုက်များတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအာရေဒီယိုအတန်ကတော့တငယ်ချင်းတို့ကြားနေကြတယ်เนาะဒီတစ်ခါကျွန်တော်ဒီမှာ Embed Border Flag PF 500အတန်ထွက်ကိုကိုဇံမုံဒီမှာကိုဇံမုံရဲ့ကျွန်တော်ဒီမှာ BB ပေါ့ Yamaha JapanBB base ပေါ့လေသူ့အတန်ထွက်လေးတစ်ချက်ပြမယ်နော်အဲ့တော့အတန်ထွက်ကောင်းတယ်ဆိုတာမျိုးပြောတာမဟုတ်ဘူးသူ့အတန်ထွက်ကိုကိုဇာမုံပြမလို့အမြင်ရပါလားဩဆိုင်ဆိုရင်ရလားနော်အဲ့တော့အီကျူ setting ကိုကျွန်တော်ဘာမှမသုံးမထားမယ်ဒီကောင်ကကျွန်တော်ဒီမှာ tone ကအလဲမှာပဲထားမယ် precision ရိုးရိုးလေးပဲပေါ့နော်အမားကျွန်တော်ဒီမှာ border flag PF 500 PF 500ကိုကျွန်တော်တုံးကကျွန်တော်ဒီမှာ limit ပေါ့350နဲ့400 frequency ကိုပိတ်မကြိုက်ဘူးဒီ frequency ကိုကျွန်တော် short လေးကြိုက်နေအဲ့တော့ကြောင့် mid frequency ကိုပြောချင်တာမဟုတ်ဘူးကျွန်တော်ဒီမှာ350နဲ့400ကြားမှာရှိတဲ့ frequency ကို short လိုက်တာပေါ့နော်ဒီမှာ low cut high cut sorry low cut high cut ဆိုတာထက်ပေါ့နော် low နဲ့ high ကိုအထူးပြုတဲ့ဟာကိုကျွန်တော်မသုံးဘူးဒီတိုင်းပဲတဲ့သုံးမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒါကကျွန်တော်ဒီမှာကျွန်တော်စီအပ်ထားတဲ့ခြင်းတဲ့တပုတ်ပေါ့ program နဲ့အပ်ထားတာဆိုတော့ဒါတကယ်ချင်းတို့ဘူးသူသားရအောင်ဒါကိုဇံမုံရဲ့ bass guitar လေးနဲ့နော်ဒါလေးနဲ့တီးပြမှာကောင်းတယ်ဆိုပြီးပြောတာမဟုတ်ဘူးနော်အတန်ထွက်ကိုပြတာပါနော်တခြင်းကောင်းတယ်ဆိုတော့ပြောတခြင်းရတဲ့ဒါဒီတခြင်းအပ်တဲ့တော့သူ့ရဲ့ဘောကမပထမဆုံးပေါ့သူကကြတော့ဘယ်လိုလဲဆိုတော့သူ့ရဲ့ဟွာလာဟိုသူ ਨੇ တမီးစားဖြစ်တဲ့ normy ဆိုတဲ့ main hero တယောက်ရှိတယ်နော်မီဆိုတာနော်အဲ့တော့နော်မီနဲ့ဘယ်လိုမျိုးပတ်သက်တာလဲဆက်ဆက်တာလဲမသိဘူးအဲ့တော့သူဆက်ဆက်တဲ့တခြင်းလေးပေါ့နော်သူအကြောင်းလေးမှာအာသူကနောင်ဘွားဆိုတာများရှိခဲ့ရင်ပြန်ဆုံးခြင်းလဲဆိုပြီးတော့ဆက်ထားတဲ့တခြင်းလေးကိုဒါကျွန်တော်ဒီမှာ Mbag ပေါ့နော်ရေဒီယိုမသုံးမဲနဲ့ Mbag ရဲ့ Yamaha PP Base ရဲ့ကျွန်တော်ဒီမှာထွက်လာတဲ့အတန်ပြချင်တော့ပါဗျာနော် 2 1送呀心 Number one ma 六匹困呀人爱吃的多那呀兄弟家帮不呀我干什么找么拉路With one game, yeah. Man, don't give up that. Man, but I don't win. Man, they chicken that. I ain't don't win. Man, they give up that. This suck it in, man. Kudo. Let's see, toi, vi, pokoe. No me, no me.
တချင်းကောင်းတာမကောင်းတာလည်းပေါ့နော်သူရဲ့အတန်ထွက်ကိုပြချင်တာအဲ့တော့ဒါသည်ပေါ့เนาะအဲ့ဒါကိုကျွန်တော်ဒါခုန mid frequency ပြောင်းလိုက်တယ်ဆိုရင်ဖြစ်လာတဲ့ရလက်ပေါ့เนาะ mid ပြောင်းလိုက်ရင်ဘယ်လိုမျိုးဖြစ်သွားလဲကျွန်တော်မကြိုက်တဲ့ frequency ဆိုတာဒါကျွန်တော်ကြိုက်တဲ့ frequency ဒီထွက်လာရင်ရလာရလက်ပေါ့เนาะတချို့တွေဆိုရင်ဒီ mid frequency တင်ပြီးကြည့်တယ်အဲ့ဒါလည်းခါလာတစ်မျိုးပြောင်းသွားပေါ့เนาะဒီကောင်ကြတော့ high mid ပေါ့ high frequency ရဲ့ mid ပေါ့เนาะဒီကောင်ကြတော့ high ဖြစ်သွားပြီဒီကောင်က mid high ပေါ့လေအလွယ်ပြောရင်ตัว mid frequency มาตัว low frequency ပဲအပိုင်းနည်းနည်းနွေတာရှိတယ်မနွေတာရှိတယ်เนาะအဲ့တိုင်းတင်လိုက်တဲ့ခါကျဒီကောင်ကကျတော့ဤရှက်ပေါ့เนาะဒီတန်လေးထွက်သွားတယ်အဲ့တော့ဒါခုနကကျွန်တော်ကြိုက်တဲ့ setting လေးကိုပြန်ပြောင်းရင်ဒီ bass တန်လေးပေါ့เนาะအဓိကအတန်ကိုပြချင်တာပါဗျာเนาะကျွန်တော်တခြားပြချင်တာမဟုတ်ပါဘူးအဲ့တော့ကျွန်တော်ဒီ amp back ကိုပါလို့ကြိုက်တယ်အရန်ကြိုက်တာအဲကျွန်တော်စကွဲပေါ်မှာတင်ထားတယ်ဂီတာ effect ဆိုရင်လည်းကျွန်တော်ဒီမှာ reverb ဂီတာအတန်လဲဂီဆုံးပဲဂီတာတန်ဂီဆုံးဆိုတော့ solid တောင်ပြောတာပါဗျာနော်ကျွန်တော် solid ကလည်းဝါသနာလည်းမပါဘူးတိတ်လည်းမတည်ပြဘူးဒါကြမှာဒါခုနအလုံးလုံးလေးပေါ့နော်ဟုတ်ပါပြီဗျာနော်ဒါကျွန်တော် normie တစ်ချက်ပါဗျာနော် normie ဆိုတာဒါအထားသူသူ့ရဲ့နာမည်လည်းကျွန်တော်မမှတ်မိတော့ဘူးနော်အဲ့တော့ဒါလေးတီးပြတာပါပဲเนาะအဲ့တော့အခုတီးလိုက်တဲ့သင်းကဒါကုဇံမုံပရိုဂရမ်နဲ့တီးခသတိရထားတဲ့သင်းလေးပါเนาะအဲ့အလိုလေးဒါ base line လေးပေါ်ဖြစ်တာပါပဲเนาะကျေးဇူးတင်ပါတယ်ဗျာဒီလို base effect တွေကုဇံမုံအစုံရှိတယ်เนาะဒီ radio ကတော့ကျွန်တော်အရန်ကြိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒါမျိုးနှလုံးတော်ရှိတာအဝါရှိတယ်အနက်ရှိတယ်เนาะကျွန်တော် just သင်းနေတဲ့ကိုပန်းထာစီမာကအပြာလေးရှိတယ်တမျိုးစီကောင်းတယ်တမျိုးစီကောင်းတယ်တော်ကောင်းတယ်အဲ့တော့မေးပါလိမ့်မယ်เนาะတချို့တွေကကြတော့ဆက်စုခြင်းတွေပေါ့เนาะဒီ base effect တွေမှာဒီ radio base bone ကဘာကိုကောင်းတာလဲလို့များမေးခရင်ကိုဇံမုံမှာအတန်တိတ်မကောင်းတဲ့ base guitar လေးတစ်လက်ရှိတယ်ကျွန်တော်ဟာမဟုတ်ဘူးเนาะကျွန်တော်အပေါင်းသင်းထဲမှာ active base guitar လေးအတန်မကောင်းဘူးအတက်တက်လေးဖြစ်နေလေအပြင်းပြင်းနဲ့ခတ်လိုက်ရင်ရှတ်တက်တာလေးဖြစ်နေသို့တော်ညာလေဟောဒီ radio နဲ့ခါလိုက်တဲ့ခါကြာရင်အဲ့ဒီရှတ်တတဖြစ်နေတဲ့အက်တက်တက်ဖြစ်နေတဲ့အတန်တွေအကုန်လုံးသူကရှင်းထုတ်လိုက်တာဒါပေမဲ့ဒီ impact ကကြာတော့အဲ့လိုမျိုးရှင်းထုတ်တာမဟုတ်ဘူး impact ရဲ့အည်သွေးနဲ့စွမ်းဆောင်ရည်အတန်အကြာသူကသူ့ရဲ့အတန်လေးတစ်ခုစားတာအတန်လေးတစ်ခုရှိတယ်အဲ့ဒါကကစ်နဲ့ပေါင်းတဲ့ခါကျကျွန်တော်ရင်ဘတ်ကိုသွားထိတယ်တတော်ကိုအရသာရှိတယ်အီအီလုံးလုံးလေးအီအောင်လို့ဆိုပြီးတော့ base တင်ထားတဲ့အတန်မဟုတ်ဘူးကစ်နဲ့ပေါင်းတဲ့ခါကျထွက်လာတဲ့ရတဲ့တစ်ခုရှိတယ်ခုနကဒါကိုဇံမုံတီးပြတာကစ်မပါဘဲနဲ့တီးပြမှာတော့အဲ့ဒီမေဖီဘာစီနကူအဂျက်လို့တာဒီဒရန်သမားရဲ့ကစ်ပေါ့ဒရန်ကိုကစ်ကောင်းကောင်းနင်းတက်တဲ့လူတွေနဲ့ဆိုအရှမ်းကောင်းတာအဲ့ဒါလေးပြောချင်တာပါနော်ကျေးဇူးတင်ပါတယ်ကြာ good night ပါ